ဒီဆွေးနွေးပွဲမှာတော့ပြည်ထောင်စစ်များရပ်တန့်နိုင်ဖို့စစ်ဘေးသင့်ပြည်သူတွေကိုကူညီထောက်ပံ့ပေးနိုင်ဖို့နဲ့တမတော်ကတနိုင်ငံလုံးအပြစ်ခတ်ရစဲရေးကြီးညာနိုင်ဖို့အတွက်ဥတည်ပြီးလူထုအလုံးပါဝင်တဲ့ငြိမ်းချမ်းရေးလှုပ်ရှားမှုတွေကိုဗန္ဓာရေးအရှုပ်ရှင်းမရှိပဲဆောင်ရွက်ဖို့ဆွေးနွေးခဲ့ကြတာပါဒီဆွေးနွေးပွဲကိုရပ်ဖက်အဖွဲ့အစည်းတွေတက်ကြွလှုပ်ရှားသူတွေနဲ့စိတ်ပါဝင်စားသူတွေတက်ရောက်ခဲ့ကြပြီးငြိမ်းချမ်းရေးလူထုလှုပ်ရှားမှုလုပ်ငန်းကော်မတီဖွဲ့စည်းခဲ့ကလှုပ်ရှားမှုတစ်ရက်ကိုဖေဖော်ဝါရီ၄ရက်နေ့မှာပြုလုပ်ဖို့သဘောတူခဲ့ကြပါတယ်ဒီဆွေးနွေးပွဲမှာအလွှာအသီးသီးကပြည်သူတွေပါဝင်ကြသလိုစစ်ဖြစ်ပွားတဲ့နေရာဒေသနဲ့အလန်းဝေးပေမဲ့မြို့နယ်ပြည်သူတွေပါပါဝင်လာဖို့မျှော်လင့်ထားကြောင်းနဲ့ပြည်ရင်းငြိမ်းချမ်းရေးအတွက်ယုံကြည်မှုတည်ဆောက်ဖို့လိုအပ်နေတဲ့အကြောင်းမတ်ဤတင်စာမောင်ကသူ့အမြင်ကိုပြောပြပါတယ်ဒီကြားထဲမှာလိုအပ်နေတာတစ်ခုကယုံကြည်မှုပေါ့နော်ဒါကပြောရဖို့ပြောရဲဖို့အရန်လွယ်တယ်ဒါပေမဲ့တည်ဆောက်ဖို့ကအရန်ခက်တယ်ဒါပေမဲ့ဟိုဒီပေါ်မှာကျမတို့အနေနဲ့ဆုံးဖြတ်လိုက်တာကဒါအင်အားကြီးရတဲ့လူကဘူးဆုံးလက်ကမ်းရမယ်ပေါ့နော်ကျမတို့တိုင်းသားတွေဘက်ကအမြဲတမ်းလက်ကမ်းထားပါတယ်ဒီအတွက်စစ်တပ်အနေနဲ့ကလည်းချိုးဆိုပေးဖို့လိုတာပေါ့နော်ဒီပေါ်မှာကျမတို့အလေးနဲ့ထားပြီးဆွေးနွေးတယ်နောက်တစ်ခါကဘာလဲဆိုတော့စိတ်ပိချောင်ဒုက္ခတွေတွေကိုကျမတို့ပို့ပြီးကူညီပေးဖို့ဒီလိုလူလူချင်းစာနာမှုနဲ့ပဲကျမတို့ထောက်ပံ့ပေးဖို့အတွက်လုပ်ဖို့စီစဉ်ခဲ့ကြတာပါနောက်တစ်ခါကမစစ်သုံးစေးရှော့ချပေးဖို့ဒါကလည်းဖြစ်ကိုဖြစ်တဲ့ကိစ္စမျိုးပါဟိုကျမတို့ဆောင်းလိုက်တဲ့အခွင့်အရေးဒီဒါကျမတို့အချင်းချင်းတိုက်နေဖို့အတွက်မဟုတ်ပဲနဲ့ကျမတို့တိုင်းပြည်ကိုပို့ပြီးကောင်းမှုအတွက်လုပ်မယ်ဆိုရင်အဲ့ဒီကိုပူးတည်သွားမယ်ဆိုရင်ဒီထက်ပိုပြီးကောင်းတဲ့အလားအလာရှိလာနိုင်တယ်လို့ကျွန်မဘက်ကတော့ထင်ပါတယ်။ငြိမ်းချမ်းရေးအတွက်အားလုံးပါဝင်ရေးမူကိုကင်ဆယ်ရမှာဖြစ်သလိုမတူညီတဲ့နောက်ခံအကြောင်းရင်းတွေအပေါ်ပုံစံကွက်တစ်ခုချမှတ်သွားဖို့မသင့်ပဲပဋိပက္ခမှာပါဝင်နေသူတွေအားလုံးဆွေးနွေးပွဲရောက်ရှိလာဖို့လမ်းဖွင့်ပေးဖို့လိုအပ်ပါတယ်။အစိုးရသည့်အနေနဲ့ငြိမ်းချမ်းရေးကိုဥတည်ပြီးမူဝါဒခိုင်ခိုင်မာမာချမှတ်ဖို့လိုအပ်တဲ့အကြောင်းကိုမိုးသွေးကအခုလိုရှင်းပြပါတယ်။အခုသွားနေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာရှိနေတဲ့မူဝါဒတွေဟာအရင်အစိုးရကချမှတ်ခဲ့တဲ့မူဝါဒတွေလည်းဖြစ်တယ်လို့အထူးသဖြင့်တမတော်ကစုပ်ကင်ထားတယ်ပေါ့နော်ဒါတရတိစုပ်ကင်ထားတဲ့မူဝါဒတွေပေါ်မှာအခြေပြုနေတယ်လို့ပဲကျွန်တော်ကတော့ပြောချင်တယ်ဆိုတော့ပြည်သူအစိုးရအနေနဲ့ပြည်သူဒီတကယ့်ငြိမ်းချမ်းရေးအတွက်အဆင်ပြေနိုင်မဲ့မူဝါဒတစ်ခုသူတို့ရဲ့ကိုယ်ပိုင်မူဝါဒတစ်ခုကိုပုတ်ပွင့်လင်းလင်းပြပြတတပြည်သူလူထုကိုပြောပြတင်တယ်လို့ကျွန်တော်တို့ယူဆတယ်နောက်တစ်ခုကအဲ့လိုမူဝါဒကိုချမှတ်တဲ့နေရာမှာလဲပါဝင်တဲ့ပါဝင်ထိုက်တဲ့လူတွေဆွေးနွေးတဲ့လူတွေကိုခေါ်ယူဆွေးနွေးဖို့လိုပါတယ်ဆိုတော့အဲ့ဒီမူဝါဒကတကယ်ကိုပဲငြိမ်းချမ်းရေးကိုဥတည်တဲ့တရားမျှတတဲ့မူဝါဒဖြစ်မယ်ဆိုလို့ရှိရင်ပြည်သူအားလုံးကပြည်သူအစိုးရနောက်မှာရှိနေပါလိမ့်မယ်။ဘယ်လိုအတားအဆီးဘယ်လိုယံဘယ်လိုအန္တရာယ်ဥမှကျွန်တော်တို့ကြောက်နေစရာမလိုပါဘူး။မှန်ကန်တရားမျှတတဲ့မူဝါဒတွေရှိမယ်ဆိုလို့ရှိရင်ဆိုတော့ပြည်သူအစိုးရအနေနဲ့ပြောမယ်ဆိုလို့ရှိရင်တိကျတဲ့မူဝါဒတွေဆန့်ကျင်ဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်။ပြည်သူတွေအားလုံးငြိမ်းချမ်းရေးလှုပ်ရှားမှုပါပါဝင်လာကြဖို့နဲ့ငြိမ်းချမ်းရေးလှူလာချက်ကိုထုတ်ဖော်ပြသသွားမယ်လို့ကိုလင်းထက်နိုင်ကဆိုပါတယ်။လူလူပါဝင်အောင်ကျွန်တော်တို့စီယုံလှုပ်ဆောင်မယ်လူလူနဲ့အတူလှုပ်ကြမယ်ဒါပေမဲ့အဲ့လူလူကိုဟိုငါတို့မရမချင်းစစ်ပွဲရေးတနက်တန်မြင်ရမချင်းပါဝင်ရမယ်လို့ကျွန်တော်တို့ကဆိုလိုတာမဟုတ်ဘူးအဲ့ဒီနေ့အဲ့ဒီအချိန်ခါကျွန်တော်တို့ကြေညာပါမယ်နော်နေရာနော်အချိန်လေးဟိုတက်မှတ်ပြီးတဲ့ခါအဲ့ဒီအချိန်အဲ့ဒီနေရာကိုပြည်သူတွေအနေနဲ့တနာရီနှစ်နာရီလောက်ပဲပူးပေါင်းပါဝင်ပြီးတော့ငါတို့ငင်းငင်းလိုလားပါတယ်ဆိုတော့ထုတ်ပေါ်ပြသရုံပါပဲငင်းငင်းမှုကိုလိုလားကြောင်းလက်မောက်ထွက်မယ်စုဝေးကြမယ်တင်နာမြန်မာရှိအောင်ပြမယ်ပြီးကျွန်တော်အိမ်ကိုငင်းငင်းတော့ပြန်မယ်ဟုတ်ကျွန်တော်ဒီလောက်ပါပဲဟုတ်